Nintendo Switch တနည်းအားဖြင့်ပြောရရင်လောလောဆယ်မှာတက်တန်းအရှိဆုံး gaming console တစ်ခုပါဟို history မှာပြောတာမဟုတ်ဘူးလက်ရှိ generation မှာပြောတာထွက်လာတာပဲကြာကြာလှနေပြီအခုချိန်ထိကိုရောက်အောင်အကောင်ဆုံး gaming console ဆိုလို့ရှိရင်လည်းရောက်အောင်အကောင်ဆုံးကသူ့ပဲ portable gaming device ဆိုလည်းရောက်အောင်အကောင်ဆုံးကသူ့ပဲတခြားလည်းပြန်ဘက်မှမရှိတော့ဘူးအခုတော့ဒီ Valve ရဲ့ Steam Deck တွေပါညာပေါ်လာပြီဆိုတော့အရင်နဲ့အချိန်တွေသိမ့်မတူတော့ဘူးပြတော့ကျွန်တော်အရင်တုန်းက review လုပ်ထားခဲ့ဘူးတဲ့ switch လည်းမဟုတ်တော့ဘူးဒါက upgraded switch ဖြစ်သွားပြီ OLED ပေါ့နော် switch OLED ပေါ့ဆိုတော့ PC gamer တယောက်အနေနဲ့ graphics လာတာ frame rate များတာကိုသဘောကျတဲ့သူတယောက်အနေနဲ့ tech enthusiast တယောက်အနေနဲ့2022မှာ OLED ကိုသုံးရတာဘယ်လိုနေလဲကြော်ညာလေးပြင်ကြည့်လိုက်အောင So reviewer တယောက်အနေနဲ့ကျွန်တော် review လုပ်လို့ရှိရင်အမြဲတမ်းပြဿနာတက်တဲ့ကိစ္စတခုရှိတယ်။ review unit ကိုတုံးရတဲ့ခန်းစားချက်နဲ့ကိုကိုယ်တိုင်ပတ်စံပေးပြီးတော့ကြားရလို့တုံးကြည့်ပြီးတော့မှလောက်ရတဲ့ review နေရဘယ်လိုနည်းနဲ့မှမတူဘူး။ကိုပတ်စံနဲ့ကိုပေးထားတဲ့အခါကျတော့လေမြင်တဲ့အမြင်လေးတွေကပို့ပြီးတော့ပြင်းထန် appreciate ဖြစ်စရာဆိုပို့ဖြစ်တယ်။ကြိုက်စရာရှိတယ်ဆိုပို့ကြိုက်တယ်။ဘာလို့လဲဆိုတော့ကိုပတ်စံပေးထားတာကိုကိုယ်ဝယ်လိုက်တဲ့ဟာတန်တယ်လို့ခန်းစားချက်နဲ့မကောင်းတဲ့အချက်တွေမြင်ပြီဆိုလို့ရှိရင်လည်းပို့ပြီးဒေါသထွက်တယ်။ပို့ခံပြင်းတယ်ပေါ့နော်။ဆိုတော့ဒီနေ့ video ကကျွန်တော် experience တွေအကြောင်းကိုပြောမယ့် video ပေါ့နော် switch review ဆိုတာထက်ကျွန်တော် switch ကိုကင်ရတဲ့ experience နဲ့ဘာကြောင့်ဖုန်းတွေကိုဈေးကြီးပေးပြီးတော့ဖုန်းကိန်းတွေဆော့နေမဲ့အစား switch မှာ game ကြောင်းဆော့တင်လဲဆိုတာကိုကျွန်တော်ပြောပြနည်းနည်းလေးတော့ခံစားချက်တွေပြင်းထန်လိုက်ခံစားချက်လေးတွေအကြောင်းမပြောခင်ကျွန်တော် switch OLED မှာအတိတ်ဖြစ်သွားတဲ့ဟာတွေကိုအရင်ပြောမယ်အရင်ရိုးရိုး switch နဲ့စာလို့ရှိရင် device ကတော့ size အတူတူတော့ပဲဒါပေမဲ့ဒီလိုအရှိရ 2mm လောက်ပိုရှိသွားတယ်ဆိုတော့အရင် accessories နဲ့မတော်တော့တာမျိုးရှိနိုင်တယ်အရင်တုန်းကဟိုကွတ်တီလေးတွေတိုင်းပြီးတော့လှုပ်ထားတဲ့ accessories ဆိုလို့ရှိရင် switch နဲ့ဒီ switch OLED နဲ့မတော်တော့ဘူးပေါ့နော်နည်းနည်းချောင်းချောင်းချီချီလှုပ်ထားတဲ့ဟာဆိုတော့တော်လိမ့်မယ်သူက 2mm လောက်လေးပဲပိုများသွားတာဆိုပေမဲ့ display ကကျတော့ 6.2 inches ကနေ 7 inches တောင်ဖြစ်သွားတယ်ဆိုတော့ခင်မီွားတယ်ဗျာ screen to body ratio ပိုကောင်းသွားတယ်ပိုပါသွားတယ်ဘောင်ပိုသေးွားတယ်ကိုပြောချင်တာပြီးတော့ OLED โอ้လာလာကောင်းချက်ကောင်းလာချက်ပဲအရောင်တွေကဆိုလာတယ် dark ဖြစ်တဲ့နေရာတွေကလည်းလုံးဝ OLED ဆိုတော့ pure dark တွေပဲဗျာသူ display quality ကြီးက game ဆိုလို့တော်တော်ကောင်းတာအထင်းမှာထူးခြားတဲ့ကိစ္စတစ်ခုရှိတယ်ဖုန်းတစ်လုံးမှာနော်၅လက်မှ၆လက်မှလောက်ရှိတဲ့ဖုန်းတစ်လုံးမှာ 720p display ဆိုစုပ်ချတယ်လို့ခံစားရတယ်အင်ဂျင်စရာအိပ်ပညာဖြစ်တယ်လို့ခံစားရပေမဲ့ switch OLED မှာ 720p display ကို၇လက်မှမှာresolution မလောက်ဘူးလို့ဘယ်တော့မှမခံစားရမိဘူးအဲ့ဒါကိုသိနားမလဲဖုန်းလောက်ပဲဒီမျက်နှာနဲ့ဒီလိုမျက်စိနဲ့တည့်ပြီးမကြည့်ဖြစ်လို့လားဒီလိုခက်ဝိုးဝေးမှာထားပြီးတော့ဆော့ပြစ်လို့လားမပြောတတ်ဘူးဒါပေမဲ့အသေးကြတယ် 720p ဖြစ်နေလို့ resolution မကောင်းဆိုတဲ့ခံစားချက်မျိုးလုံးဝခံစားရမှာမဟုတ်ဘူးကျွန်တော်ပြောတာကြီးရောနောက်ထပ် experience ကြီးကြီးမားမားပြောင်းလဲဖြစ်စရာဒီအနောက်က stand ပေါ့နော်အဲ့ stand ကအရင်လို PC လေးမဟုတ်တော့ဘဲနဲ့ဒီလို Microsoft Surface Laptop တွေလိုမျိုးအပြည့်ဖြစ်သွားတယ်ပြီးတော့အတန်ဝန်းထောင်ကြည့်တော်တော် plastic မဟုတ်ဘူးတဲ့ metal နဲ့တူတယ်ကျန်တဲ့နေရာတွေကတော့ဒီ switch ကအကွန် plastic ပဲဆိုပေမဲ့ဒီနေရာလေးက metal လေးဖြစ်နေလို့ခံစားရဆိုအဲ့ကောင်အရင် solid ဖြစ်သွားတယ် table top mount နဲ့ဆိုရင်အရင်ကလိုရိုင်းနေနေမဖြစ်နေတော့ဘူးဆိုတော့ဒီ mount ကိုအရင်ကထပ်ပိုသုံးပြစ်လာတယ်ဗျာဆိုတော့ဒီ switch ကိုအရင်တုန်းကဟိုမရင်းနှီးတဲ့သူတွေမသုံးဘူးတဲ့သူတွေအတွက်ကျွန်တော်ရှင်းပြရရင် switch ကိုသုံးစရာ mount တွေအများကြီးရှိတယ် handheld mount ပေါ့နော်လက်နဲ့ကင်ဆော့တာရှိတယ်ပြီးတော့ဒီကောင်ကိုဖြုတ်ပြီးတော့ဒီကောင်ကိုခုနကလိုမျိုး table top mode မှာထားပြီးတော့ဒီလို motion control နဲ့ဘာညာဆော့ရတဲ့ game နေရှိတယ်ပြီးတော့ဒီတစ်ခုချင်းစီကို joycon လို့ခေါ်တာပေါ့နော်ဒီတစ်ခုချင်းစီကိုလူတစ်ယောက်ချင်းစီအားကင်ပြီးတော့ split screen ဆော့တာလို့အဲအမျိုးစုံရှိတယ်ဒါမှမဟုတ် dock မှာချိတ်လိုက်ပြီးတော့ monitor နဲ့ချိတ်ကစားလေရတယ်လုံးဝမကျေနပ်တဲ့ကိစ္စတခုရှိတယ်လုံငဲတဲ့9နှစ်6နှစ်လောက်က NVIDIA ရဲ့ Tegra chip ကြီးပေါ့နော်ပြောမယ်ဆိုဖုန်း processor ကြီးပေါ့အဲ့ဒါကိုအခုထိသုံးနေတော့မယ်သူ့ရဲ့ raw performance ကလေ mid range ဖုန်းတစ်လုံးလောက်ပဲရှိတယ်တချို့နေရာတွေမှာ mid range ဖုန်းတစ်လုံးရဲ့ performance တော့မချသေးတယ်ဘယ်လိုနေရာမှာစိတ်တူဖို့အကောင်းဆုံးလဲသိလားဒီ switch မှာ तू က game တွေဝယ်ရတဲ့နေရာလေးရှိတယ် online store လေးပေါ့နော် Apple ရဲ့ App Store တို့ Google Play Store တို့လိုမျိုးမျိုးပေါ့ဗျာသူ့မှာ Nintendo eShop လို့ခေါ်တယ်အဲ့ဒီထဲမှာ game တွေ browse လုပ်ရင်ငိုထည့်နေတာထစ်ပြဲနေတာgame browse လောက်တာဗျာဘလောက် resource စားလို့လဲဒီ
chip ကဒီလောက်တော့မနိုင်ဘူးလားငါကြည့်ကျွန်တော်ပြအောက်ကို scroll နေတာเนาะဒီဘက်ကိုပြန်သွားမယ်အဲ့လိုချစ်ပြေးနေတာဒီတော့ဝင်တယ်ဒါအင်တာနက် connection မကောင်းတာမဟုတ်ဘူးเนาะ 500 meg ပြအင်တာနက်ကဆိုတော့သူတို့ပတ်စံပေးမယ့်နေရာမှာအဲ့လိုချစ်နေလိုက်ကြအဆင်မပြေဘူးလေကွာเนาะသူ developer တွေပဲအပြင်းတက်နေတာလားဘာဖြစ်နေတာလဲမပြောတတ်ဘူးပြီးတော့ switch က display ကလည်း touch screen လည်းဖြစ်တယ်အဲပြီးတော့ Joy-Con မှာလည်းခုနကကျွန်တော်ပြောသလိုမျိုး Gyro ဘာညာပါတယ်ဆိုတော့ Gyro Aiming ဘာညာလုပ်လို့ရတယ်ပြီးတော့သူက button 4ယောက်ကလုံးဝ console တစ်ခုရဲ့ button 4ယောက်နဲ့ quality ပဲဗျာ full console ပေါ့နော် analog stick အနေနဲ့2ခုပါတယ်ဒီမှာ shoulder button 2ခုစီပါတယ် D-pad ပါတယ် ABXY ပါတယ်အပေါင်းပါတယ်အနှုတ်ပါတယ် home ပါတယ် capture ခလုတ်ပါတယ်ဆိုတော့အပြည့်ပဲတစ်ခုတော့ရှိတယ်အဲကျွန်တော် Xbox တို့ PlayStation တို့လိုမျိုးဒီ button က analog မဟုတ်ဘူးဒီကောင်ခလုတ်ပဲ digital ပဲ touch screen ကပါတယ်ဆိုပေမဲ့ game တွေမများမှာ touch control မသုံးဘူးဘာလို့လဲဆိုတော့ touch control ကပိနေသူကတိလည်းမတိကြသလို screen လည်းကွယ်တယ်ဥပမာ keyboard ရိုက်တာမျိုးလောက်မှာပဲသုံးတယ်ဗျာ switch ရဲ့ touch screen ကဆိုတော့ game ဆောက်မယ်ဆိုလို့ရှိရင် switch ပေါ်မှာ game အမျိုးအစား၃မျိုးရှိတယ်ကျွန်တော်အနေနဲ့မြင်တာပြောတာပထမဆုံးမျိုးစား AAA game နေตัวอะยินนุงอ่ะเปีย PC တို့ console တို့မှာထွက်ထားတဲ့ game အကြီးတွေကို switch ပေါ်မှာ port လုပ်ထားတဲ့ဟာတွေပြီးတော့ရင် switch အတွက်တီးသန့်ဒါမှမဟုတ်တခြား console တွေမှာလည်းရှိတဲ့ indie game တွေနောက်ဆုံးတစ်ခုကကြတော့ Nintendo ကနေပြီးတော့ switch အတွက်တီးသန့်ထုတ်ထားတဲ့ Nintendo ကနေကိုယ်တိုင်ထုတ်တဲ့ first party game တွေဆိုတော့အဲ့ game တွေမှာဆော့ရတဲ့ခံစားချက်ချင်းမတူဘူးဗျာဆိုတော့ပထမဦးဆုံး AAA တိုက်တဲ့ game တွေကြောင်းပြောမယ်AAA တဲ့ game တွေကို switch ပေါ်မှာဆော့ရတာ PC gamer တယောက်အနေနဲ့ကတော့လုံးဝအားမရဘူးဒီ game ကို PC ပေါ်မှာဆော့ထားဘူးတယ်ဆိုရင်ပိုဆိုးတယ် graphics ကလည်းစုပ်သွားတဲ့အပြင် 30fps lock နဲ့ဖြစ်သွားမယ်ဒါပေမဲ့အဲ့ဒါကျွန်တော်မှတ်လို့ဗျကျွန်တော်တို့လိုမျိုး PC game ကိုအရင်မဆော့ဘူးတဲ့သူ PC မှာ game တော့ဆော့တယ်ဒါပေမဲ့ graphics ကကောင်းကောင်းနဲ့အဲ့လိုချင်းချင်းတက်တက်ဆော့တဲ့သူမဟုတ်ဘူးဆိုရင်အဆင်ပြေလိမ့်မယ်ဆိုလိုချင်တာကကျွန်တော်ကသာကြီးများနေတာtech shooter ကကြည့်ရင်တော်တော်ကောင်းတယ်သူရဲ့ optimization နေရာပေါ့နော်ဥပမာ alien isolation လို့ဘာလို့မှဆိုရင်တော်တော်မိုက်တယ် ps4 level graphics လောက်ကိုရတာ 720p 30fps နဲ့ပေါ့ဒါပေမဲ့ကျွန်တော်ခုနကပြောသလိုပဲ 720p ကို d screen size မှာကြည့်ရတာလုံးဝနည်းတယ်လို့မခံစားရဘူးဒီ device လေးက portable device လေးဆိုပေမဲ့အထင်မသေးနဲ့ assassin's creed wolfenstein doom witcher 3 dark souls skyrim bioshock အများကြီးပဲသူ့ပေါ်မှာဆော့လို့ရတဲ့ game အကြီးတွေမှာအများကြီးရှိတယ်။အဲ့ဒီ game တွေအကုန်လုံးကဖုန်း game တွေထက် quality ပိုကောင်းတယ်။ဒါလို့ထည့်ပြောနေစရာမလိုဘူးနဲ့တူပါတယ်။တခုပဲ AAA game တွေကို switch ပေါ်ကိုတင်ဖို့က optimization လုပ်ရတယ်။အဲ့ဒီတော့အချိန်နည်းနည်းပေးရတယ်ပေါ့နော်။ဆိုတော့ထွက်ခါစားမှာဆော့လို့မရအောင် switch version ဆိုတာထွက်တာနောက်ကြတယ်။ထွက်ရင်လည်း game အဟောင်းစင်းနဲ့ထွက်တာမဟုတ်ဘဲနဲ့အသစ်စင်းနဲ့ထွက်တာ။ထားပါတော့Witcher 3ပဲထားပါတော့ပေါ့နော်။ Witcher 3ဆို PC မှာထွက်တာကြားလာနေပြီ။ဆယ်နှစ်တော့ပြည့်တော့မယ်ထင်တယ်နော်အဲ့ဒီကောင်က switch မှာထွက်လာတော့ငါဆိုလို့ရှိရင် PC ပေါ်မှာ15ချက်လောက်ပဲပေးရလို့ရတယ်ဆိုလို့ရှိရင်တော့မှ switch မှာဒေါ်လာ60ပေးရတော့မယ်ဈေးအပြည့်ပေးရတော့မယ်သူကအစ်စ်လို့တတ်မှတ်တယ်ဒါပေမဲ့အားသာချက်ကကြတော့ဘာလဲဆိုတော့ Witcher 3ကိုခင်ဗျား PC ကြီးကဘယ်လောက်ကောင်းကောင်းခင်ဗျားအင်တာတက်နေနေဆော့လို့မရဘူးအပြင်မှာလမ်းလျှောက်နေနေဆော့လို့မရဘူးအဲ့ဒီချက်တာတာပေါ့နော် indie games နောက်တစ်ခုအနေနဲ့က switch မှာရောတခြား platform တွေမှာရောရှိတဲ့ကောင်တွေဥပမာ Cuphead တို့Stardew Valley တို့ switch မှာအသေးမိုက်တယ်ဆိုလို့အသေးကောင်းတယ် 60fps fluid လဲအပြည့်ရသလို experience ကလည်းတော်တော်ကောင်းတယ် graphics အရင်မကျန်းတဲ့ game တွေဆိုရင်မိုက်တယ်လို့ဆိုလို့ချင်တာဥပမာ Stardew Valley တို့ Ori တို့အဲ့ဒီကောင်တွေမှာ switch မှာဆော့ရတာအကောင်းဆုံးပဲလို့တော့ထင်တယ် PC မှာထိုင်ဆော့ရတာတက်ကိုမိုက်တယ်နည်းနည်း chill ဖြစ်တဲ့ game မျိုးလေးတွေဗျာဒီလားအဲ့ဒီကောင်တွေက couch ပေါ်မှာထိုင်ဆော့ရတာလို့အဲ့နေနေပလက်လှန်ပြီးဆော့ရတာလို့အဲ့ဒါပိုဖီးရှိတယ်แต่ switch ก็ตัว portable device เนี่ยဆိုမြင်ตัวနေရာတစ်ခါတယ်ဝါရလောက်အောင်တော့မဟုတ်ဘူးလေဗျာသိမလား tablet เนี่ยเนเนပို့တူတယ်ပြီးတော့အပေါ်မှာဒီ analog stick တွေဘာတွေရှိနေတဲ့အခါကျတော့ဒီတိုင်းတယ်ဝါလို့ရှိရင်တိတ်အဆင်မပြေဘူးဆိုတော့သူ့ကို case နဲ့တယ်ရလေးရှိတယ်ဆိုတော့ case နဲ့ပေါင်းလိုက်လို့ရှိရင်ကျွန်တော်လွယ်အိတ်တစ်လုံးမှတယ်မသွားဘူးဆိုလို့ရှိရင်တော့ဒီကောင်ကိုအပြင်တယ်ဝါတာเนเนအခက်ခဲရှိတယ်လက်ကလည်းကင်ဝါတာအဆင်မပြေဘူးเนเนကြီးတယ်ဆိုတော့အနည်းဆုံးတော့ဗျာနှီးပြတ်နေတော့ဆော့လို့ရတယ်
ဘက်ထရီကလည်းဂိမ်းပေါ်မှာမူတည်ပြီးတော့3နာရီရက်နေ5နာရီလောက်ထိခန့်တယ်အကြအနာဆော့ကျင်နေဆိုလို့ရှိရင်လည်းခုနကကျွန်တော်ပြသလိုပဲ dock ပေါ်မှာတင်လိုက် 1080p အပေါ်နဲ့ဆော့လို့ရတယ် dock mode နဲ့အများဆုံးဆော့မယ်ဆိုလို့ရှိရင်တော့ controller လေးဝယ်သင့်တယ်ဥပမာ dragon ကပြဿနာပါရှိတယ်ဆိုတော့ဒီ dragon တွေကတိတ်မခံဘူးကြားရှိဒီကနေ့ခဏခဏသုံးလို့ရှိရင် dragon drift ဖြစ်တယ်လို့ခေါ်တဲ့ဟာလေးပေါ့နော်အာဒီတိုင်းထားထားပြီမဲ့လည်းဘယ်ဘက်ကိုစောင်းနေတာညာဘက်ကိုဆွဲနေတာအဲ့လိုမျိုးလေးပြဿနာလေးရှိတယ်အဲ့ဒါအရင်ကလေးရှိတဲ့ပြဿနာသူတို့ switch OLED မှာလည်းအဲ့ပြဿနာကိုမဖြေရှင်းထားဘူးပြီးတော့ဒီကောင်ပပလေးဗျာလေလားဆိုတော့ကန်ရတာတိတ်ပြီးတက်တောင့်တက်တာမရှိဘူး D-pad ဆိုလို့ရှိရင်လည်း D-pad မဟုတ်ဘူးဒါ cloud တစ်ခုချင်းစီဆိုတော့ဒါမျိုးနဲ့ဆော့မယ်အစား dock မှာဆော့မယ်ဆိုလို့ရှိရင်ဒီ switch pro controller ပဲဖြစ်ဖြစ် 8-bit do controller ပဲဖြစ်ဖြစ်အဲ့ကောင်နေနေဆိုအများကြီးပိုကောင်းတယ်ကန်ရတာလည်းအများကြီးတက်တောင့်တက်တာရှိသလိုဒီanalog stick ဆိုလို့ရှိရင်လည်း travel အများကြီးပို့ရတယ် control အများကြီးပို့ရတယ်ဆိုတော့ရှင်းကြည့်ပြဒီ a stick လေးနဲ့ဒီ stick ကြီးနဲ့ no competition เนาะပြီးတော့ဒီဘက်ကလည်းဒီဘက်အစ်စ်ပြီးတော့ဒီကောင် battery ကလည်းနာရီ40လောက်ခန့်တယ်ဆိုတော့ကျွစင် highly recommended okay တတိယအမျိုးအစားအမိုက်ဆုံးเนาะနောက်ဆုံးအမိုက်ဆုံးနောက်ဆုံးမှချန်တာNintendo ကနေကိုယ်တိုင်ထုတ်တဲ့ game တွေဥပမာ Zelda Breath of the Wild, Platoon, Mario Odyssey တို့အဲ့ကောင်လုံးဝ masterpiece အရန်ကောင်းတဲ့ game တွေအဲ့ဒီကောင်တွေကိုအရန်ကောင်းပါတယ်လို့ကျွန်တော်ပြောရင်ခင်ဗျားတို့ယုံကြည်မှယုံလိမ့်မယ်ကျွန်တော်လည်းအဲ့ဒီအရန်ကောင်းတဲ့အရန်ကောင်းတယ်လို့သူများတွေပြောတာဒီကောင်တွေဘာလဲရှောက်ထိုင် hype နေလဲမသိဘူး net တွေပေါ့နော်သိရမလားဒီ net တွေဘာလဲဖြစ်နေလဲမသိဘူးလို့ထင်တာတကယ်ဆော့ကြည့်တော့မှတကယ်အရန်ကောင်းမှန်းသိတယ်ဒီကောင်တွေက graphics နဲ့အဓိကဆွဲဆောင်တာမဟုတ်ဘူးဗျာဆိုတော့ဗီဒီယိုကြည့်ုံနဲ့ဒီ game ကဆော့ချင်စိတ်မဖြစ်ဘူးကိုယ်တိုင်ဆော့ကြည့်လိုက်ရင်တော့ဒီ game ရဲ့အတိမ်အနက်ကအရန်စကားပြောတယ်ဥပမာ Mario ဗျာ Mario ဆိုတဲ့ game ကကျွန်တော်တို့အရင် family game တွေပါညာမှာပေါ့နော်ဒီ Nintendo ရဲ့ NES တို့ SNES တို့အဲ့ကောင်တွေမှာဆော့ခဲ့ပူတယ်အခုချိန်မှာ Mario ဆော့တန်ကြရင်ဆော့ချင်စိတ်ဖြစ်လာဖြစ်ဘူးကျွန်တော်တော့ဒါပေမဲ့ခက်တဲ့ Mario game တွေကိုဆော့ကြည့်လိုက်တဲ့အချိန်ပေါ့နော်Mario Odyssey လို့ကောင်မျိုးဆော့ကြည့်လိုက်တဲ့အချိန်မှာသူ့ရဲ့ gameplay သူ့ရဲ့ level design game design graphics အတန်း control အကုန်လုံးကလုံးဝ perfect ပဲဗျာတကယ်ပြောတာတော်တော်တော့ချီးကျူးစရာကောင်းတယ်ဒီ developer တွေကို Breath of the Wild ဆိုလဲထွက်ထတာ9နှစ်ကျော်ပြီအခုထိအရန်ကောင်းလို့မယ်အဲ့ဒီ game နေနဲ့ပဲဒီ Switch ကိုသူကဆွဲဆောင်ထားတာဗျာဝယ်ဖို့လေကိုရီးယားလည်းအဲ့ဒီ game တွေကိုဆော့ကျင်လို့ပဲဒီ Switch ကိုဝယ်ပြစ်သွားတာပေါ့နော်ပြဿနာကဘာလဲဆိုတော့အဲ့ဒီ game ကဈေးအရန်ကြီးတယ် AAA title ကိုမှမfirst party ဆိုလို့ရှိရင်ဒေါ်လာ60ပဲတပြားမှမလျှော့ breath of the wild เนาะထွက်တာ9နှစ်ကျော်ပြီအခုဒေါ်လာ60ပဲလွန်ခဲ့တဲ့9နှစ်ကထွက်ထားခဲ့တဲ့ game တစ်ခုပေါ့နော် AAA game တစ်ခုပေါ့အဲ့ဒါကိုအခုချိန်ဒီဒေါ်လာ60တောင်းနေတဲ့ကောင်ရှိလို့ရှိရင်ကျွန်တော်ပါလာရိုက်လိုက် Nintendo ကလွှင့်လေတကယ်ကောင်နေဆို Nintendo က gaming တော့ကရဲ့ Apple ကကောင်လို့မျိုးပြ hardware လည်းကောင်းတယ် software လည်းအရင်ကောင်းတယ်အစောက်ချင်းကတော့နည်းနည်းရုပ်တယ်ဆိုတဲ့ကောင်နေနဲ့တည်ရုပ်တဲ့ကောင်တွေပေါ့နော်ဟုတ်လို့သူကလွင်တကြားရွေးစရာမရှိဘူးဆိုတော့အတီတော့နေတောက်ချင်းရုပ်ထားတာ Nintendo Switch ကိုဝယ်ရတာလေလုံးဝနောင်တာမရဘူး Hardware Power အရန်အကျန်းကြီးမဟုတ်ဘူးဆိုရင်တော့မှ Gaming Experience ကကောင်းကောင်းပေးနိုင်တယ် Game တွေကအရန်ကိုကောင်းတယ် Graphics အရန်လှမှာ Frame Rate အရန်များမှာဆိုတဲ့မာနာလေးကိုနည်းနည်းလေးလျှော့ပြီးတော့ဆော့ကြည့်လိုက်အရန်စိတ်တိုင်းကြစေရမယ်သူ့ဈေးက9သိန်းဝန်းကျင်ပေါ့နော်9သိန်းကျော်ကျော်အဲ့လောက်ပေါ့အဲ့ဒီဈေးကအခုခေတ်မှာ Mirage Phone တစ်လုံးရဲ့ဈေးနဲ့တော့ညီနေအခုကဘလို့ဖြစ်နေဆိုလူတွေကလေအဲ့ဖုန်းဂိမ်းကိုဆော့ဖို့အတွက်ကို30ကျော်30ကျော်ဖုန်းတွေကိုဝယ်နေကြတယ်အဲ့ဒါတွေဝယ်နေမဲ့စားဒီကောင်လေးဝယ်ဆော့လိုက်ပြအတိလားသူ့ရဲ့ဂိမ်းတွေကအများကြီးပိုကောင်းတယ်တခုတော့ရှိတာပေါ့နော်ဂိမ်းတွေကတော့နည်းနည်းဈေးကြီးတာပေါ့ပြီးတော့ခင်ဗျားတို့ဖုန်းပေါ်မှာဆော့နေတဲ့ဂိမ်းတွေတို့ free မရဘူးပေါ့ဒါပေမဲ့ free မရတာခင်ဗျားတို့ထင်ရလောက်အောင်ကြီးဟိုဈေးကြီးနေတာမျိုးတော့လည်းမဟုတ်ဘူးဗျာထားပါတော့ PUBG တို့နော် Mobile Legends တို့ free ရတာဟုတ်ပါတယ်ဒါပေမဲ့ free ရပေမဲ့ခင်ဗျားတို့အဲ့ဒီ game တွေမှာပတ်စံနေအများကြီးမြုပ်ထားကြတာပဲဒီမှာဟို skin လေးဝယ်ဒီ skin လေးဝယ်နေဒေါ်လာ60မှာကမြုပ်ထားကြတဲ့သူတွေတတိုက်ကြီးရှိမှာပဲဆိုတော့ဒီ game တွေမှာကျတော့အဲ့လို micro transaction လို့ခေါ်တဲ့ skin ရောင်းစားတဲ့ကိစ္စမျိုးတွေမရှိဘူးပြီးတော့ agent နဲ့ game ကဆော့ရတာသိလားဆိုတော့ game တွေကိုအများကြီးမဝယ်ဘဲနဲ့တစ်ခုချင်းစီကိုဆော့ကျင်တဲ့ဟာကိုတခြားရွေးချယ် review တွေတခြားလိုက်ကြည့်ပြီးတော့တည်တည်ရှည်ရှည်ဆော့မယ်ဆိုရင်ကိုပေးရတဲ့ဈေးနဲ့ရတဲ့ experience ကတန်စေရမယ်ပတ်စံပေးမဝယ်ခြင်းဘူးဆိုလည်းကိစ္စတော့တိတ်တော့မရှိဘူး Fortnite တို့ Apex Legends တို့ Warframe တို့လိုမျိုးfree to play ကိုမှာမှာ console level experience တွေရတယ်ဆိုတော့လူတိုင်းအတွက် switch မှာဆော့စရာ game တွေရှိတယ်ခင်ဗျာကလေး game ဆော့ချင်တာလား family friendly game လေးတွေအများကြီးရှိတယ် pc game ပါကြီးလားခင်ဗျာရဲ့ pc ပေါ်မှာမရှိတဲ့တောင်ရမ်းမိုက်တဲ့ first party game တွေရှိတယ်
တငယ်ချင်းတွေစုပြီးတော့ local multiplayer game တွေဆော့ချင်တာလား Mario Kart တို့ Mario Party တို့လိုမျိုး party game အကြမ်းစားကြီးတွေရှိတယ်အဲ JRPG fan ဆိုရင်တော့ Switch ကိုတော်တော်လေးသဘောကျလိမ့်မယ် Pokemon fan လား sorry ပါခင်ဗျာမတခြားရွေးချယ်စရာတော့မရှိပါဘူးဆိုတော့အမုန်းတင်တာတွေကတော့နည်းနည်းများသွားပြီတကယ်ကောင်းတဲ့ဟာတွေကိုပဲတော့အမုန်းတင်တာပါမကောင်းတဲ့ဟာဥတော့ကျွန်တော်မကောင်းဘူးပြောပါမှာဘယ်ဟာမကောင်းဘူးလဲဆိုတော့ online service တွေမကောင်းဘူးတော့ပတ်စံမပေးရင် cloud storage ကိုတပြားသားမှမပေးဘူးတော်တော်မမတ်ရဲရဲသူက save data ကို online ပေါ်မှာတင်းညင်နေဆိုလို့ရှိရင်ပတ်စံပေးရတယ်အဲ့ဒါကြီးတော်တော်ကြီးမှရိုင်းတာဥမာ PC မှာဆိုလို့ရှိရင်ဗျာ steam လို့ပါလို့ဗျာ cloud ပေါ်မှာ save ကို free တင်းလို့ရတယ်လေမြောက်ဦးဒီကောင်မှာ sorry ပဲ Sony မှာလို့မျိုးတည်ရမလား PlayStation Plus ဝယ်ထားတော့မှ online ဆော့လို့ရမှာလို့ဘာလို့အဲ့ဒီ level လောက်ကတနာရယ် online လည်းပေးမဆော့ဘူး cloud ပေါ်မှာလည်း backup data ကိုပေးမသိဘူးဆိုတော့ဘာဖြစ်လဲဆိုတော့ထားပါတော့ဥမာ Animal Crossing လို့ game မျိုးဗျာတိလားအချိန်ကြာကြီးပေးဆော့ရတဲ့ game မျိုးအဲ့လို game မျိုးရဲ့ save data ခင်ဗျားရဲ့ switch ပေါ်မှာရှိနေတာဒီ switch ကပျောက်သွားပြီလို့အခိုးခံရတယ်လို့ပြတ်သွားတယ်လို့ဆိုလို့ရှိရင်ခင်ဗျားနှစ်နဲ့ခြီးပြီးတော့စူးစမ်းပြီးတော့တိဆောက်ထားတဲ့ကျွန်းကြီးကပလုံးစုပါသွားမှာအဲ့လိုမပါသွားခြင်းမှုဆိုလို့ရှိရင်လာစင်ကြီးပေးအဲ့လိုတော့နည်းနည်းမှရိုင်းထားတာလေးရှိတယ်ပြီးတော့တချို့ game တွေကို physical ပေးမဝယ်ဘဲနဲ့digital ပဲပေးဝယ်တဲ့ကိစ္စမျိုးလေးတွေလည်းရှိတယ်အဲ့ဒီ digital ဘာညာကိစ္စကလည်းနည်းနည်းစားရတယ်ဥပမာ Wii U တို့ပါလို့ဆိုလို့ရှိရင်သူတို့ရဲ့ store ယူပိတ်သိမ်းလိုက်ပြီဆိုတော့ digital ပေါ်မှာဝယ်ထားတဲ့ကောင်တွေကပလုံသွားပြီပေါ့နော်သူတို့ game တွေကိုဘယ်လိုမှပြန်မရနိုင်တော့ဘူးပေါ့ဆိုတော့အသစ်ထွက်ထားတဲ့ Steam Deck ရှိတယ်အဲ့ကောင်နဲ့ရှင်းကြည့်အောင်အဲ့ကောင်ဝယ်ရမလားဒီကောင်ဝယ်ရမလားမေးစရာရှိတယ် Steam Deck ကSwitch ဆိုင်တော့ graphic performance အများကြီးပိုကောင်းတာတော့ဒါရှင်းပြနေစရာမလိုဒါပေမဲ့Nintendo ရဲ့ first party game တွေမရှိဘူး game ဆိုရတဲ့ experience ကလည်း switch လောက် seamless ဖြစ်မှာမဟုတ်ဘူးကိုနည်းနည်းဒီနည်းနည်း troubleshoot လုပ်ရတာလေးတွေရှိနေမှာပဲဒီကောင် console ဟိုကောင် PC လေးမတူဘူးဟုတ်တယ်မလားဒါပေမဲ့ Steam Deck ပေါ်မှာကောင်းကောင်းဆော့လို့ရတဲ့ game တွေဆိုလို့ရှိရင်ဥပမာ Forza Horizon 5 God of War Elden Ring တို့အဲ့လို game တွေကိုအများကြီးဆော့လို့ရမယ် game တွေကလည်းဈေးပိုသက်သာတယ် performance ကလည်းဆက်သားတဆာဗျာဒီလားဒါပေမဲ့ game ဆော့ဖို့အတွက်ကိုကိုမဖုန်းတစ်လုံးကလွယ်ပြီးတခြားဘာမှမရှိဘူးဆိုတဲ့သူတွေအတွက်နော် gaming laptop လည်းမရှိဘူး gaming PC လည်းမရှိဘူး PlayStation 5တို့ဘာလို့လို console တွေလည်းမရှိဘူးအဲ့လိုလူမျိုးတွေအတွက်ကတော့ကျွန်တော် Nintendo Switch ကိုအားအပြီးဆုံးပဲ PlayStation 5တို့ဘာလို့ဝယ်မဲ့အစားဒီကောင်ကိုအရင်ဝယ်ပေးခြင်းတယ်ကိုက PlayStation ရဲ့ game တွေကိုမှကြိုက်တာဆိုလို့ရှိရင်တော့တမျိုးပေါ့နော်မဟုတ်ရင်တော့ Switch ကပိုကောင်းတဲ့ entry point တစ်ခုဗျ game အမျိုးအစားတွေကလည်းအရန်စုံနေဖုန်းကိန်းတွေလိုမျိုး micro transaction မောင်း16000နဲ့ပေါပေါပဲပဲဂိမ်းတွေမဟုတ်ဘူး free game တွေလည်းအများကြီးရှိတယ်အဲ TV နဲ့လည်းချိန်ပြီးဆော့လို့ရသလို portable mode နေနဲ့လည်းဆော့လို့ရတယ် device ကလည်းဈေးမကြီးဘူးဘာလို့ဖုန်းဝယ်နေမှာလဲဒီကောင်ပဲဝယ်လိုက်ပါကျွန်တော်အမြင်ကတော့ဒါပါပဲကျွန်တော် experience ကတော့ဒါပါပဲဆိုတော့ကျွန်တော်ရဲ့ထင်မြင် user ချက်တွေနဲ့မတူဘူးလို့ကိုယ့်ကိုယ်ယူဆတယ်ပေါ့နော်ကိုကျွန်တော်ငင်းညင်နေခုံညင်နေဆိုလို့ရှိရင်လည်းအောက် comment တွေမှာဝင်အောင်ဆွေးနွေးညင်ခုံသွားလို့ရပါတယ်Okay. နောက်နေ့မှတွေ့တော့ဘူး. comment မှာတော့ရန်ဖြစ်ကြအောင်မြင်အောင်နေ